ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုအတွက်မြန်မာစစ်ကောင်ဆောင်မင်းအောင်လှိုင်ကိုအာဂျင်တီးနားတရားရုံးကဖမ်းဝရမ်းထုတ်ပြန်လိုက်ကြောင်းမြန်မာရိုဟင်ဂျာအဖွဲ့ UK BRO UK ကဒီနေ့မှထုတ်ပြန်လိုက်ပါတယ်။ BRO UK အဖွဲ့ဟာကမ္ဘာလုံးဆိုင်ရာတရားစီရင်ပိုင်ခွင့် Universal Jurisdiction နဲ့အာဂျင်တီးနားတရားရုံးကို2019ခုနှစ်မှာအမှုတင်သွင်းခဲ့တာပါ။အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဒုဗိုလ်ချုပ်မှုကြီးစိုးဝင်းအပါအဝင်အခြားစစ်တပ်အရာရှိ23ဦးကိုအမည်စရင်တင်သွင်းခဲ့တာဖြစ်ပါတယ်။ကမ္ဘာလုံးဆိုင်ရာတရားစီရင်ပိုင်ခွင့်ဆိုတာဟာကမ္ဘာကြီးရဲ့ဘယ်နေရာမှာပဲကြီးလေးတဲ့ရာဇဝတ်မှုတွေဖြစ်ပွားကျူးလွန်တာဖြစ်စေအဲ့ဒီ Universal Jurisdiction ဥပဒေကိုလက်ခံကျင့်သုံးတဲ့နိုင်ငံတွေမှာတရားစွဲဆိုပိုင်ခွင့်ရှိပါတယ်။အခုအာဂျင်တီးနားတရားရုံးကဖမ်းဝရမ်းထုတ်လိုက်တဲ့မြန်မာစစ်ကောင်ဆောင်2ဦးနဲ့အရာရှိတွေဟာ2019ခုနှစ်မှာရခိုင်ပြည်နယ်ကရိုဟင်ဂျာကျေးရွာတရွာကိုတိုက်ခိုက်မှုအတွင်းတပ်ဖြတ်မှုတွေအဓမ္မကျင့်မှုတွေအတွက်ဓာတ်ရိုက်စေခိုင်းကျူးလွန်သူတွေဖြစ်တယ်လို့ BRO UK ကထုတ်ပြန်ထားပါတယ်ရှင်။